မင်္ဂလာပါဒီကနေ့ကကျွန်တော်ဒီပုံစံလေးကိုရိုက်ပြမယ်နော်ဒီပုံစံကလွယ်လွယ်လေးမလို့လိုက်လို့ရအားလုံးစစ်ပြလောက်မှထင်ပါတယ်အဲတော့စလိုက်အောင်ပြီးတော့ blank document ကိုယူမယ်နော်ပြီးဒီမှာသူက A4 site မှာကျွန်တော်ကlandscape ပုံစံရိုက်ထားပေါ့နော်အလျာလိုက်ပုံစံရိုက်ထားတော့ဆိုတော့ကျွန်တော်အဲ့ဒါကိုပြောင်းဖို့ layout တက်ကိုသွားမယ်သွားပြီးတော့ဒီ paste add group ထက်က site ဆိုတဲ့နေရာမှာ A4 site ကိုယူပြီးမယ်ပြီးတော့ orientation ဆိုတဲ့နေရာမှာ landscape ကိုယူပြီးမယ်နော်ဒါဆိုရင်စာရေးပုံစံရသွားပြီဆိုရင်ကျွန်တော် hook tag ကိုပြန်သွားပြီးတော့ font ကိုတစ်ချက်ဆက်ကြည့်မယ်နော် font ကကြတော့ပြည်ထောင်စု font ပြီးတော့ font size က set တက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်စာပြီးတော့ရိုက်လို့ရပြီနော်စာရိုက်မယ်ဆိုတော့ဒီမှာသွေးလော်တက်ကွေးကရေးအတွက်ဖုတ်တော်လက်ဆက်ပေါ့နော်အဲ့တော့စာရိုက်မယ်ကစားချပြီးတော့သွေးလော်တက်ကွေးကကွယ်ရေးအတွက်ဖုတ်တော်လက်စေဆောင်ရွေရအမီအခြေအနေတပြချေပေါ့နော်အခြေအနေတပြချေပြီးတော့နောက်တစ်ကြောင်ဆင်မယ် enter ကိုနေပြီးတော့ဆက်လိုက်မယ်နောက်တစ်ကြောင်ပြီးတော့ဒီမှာရေဆွဲရေးမယ်နော်အဲ့တော့ရေဆွဲပြီးတော့ပုတ်ကလေးရေဆွဲမှာပုတ်ကလေးရှိမယ်ပြီးတော့နေ3ညနော်နေ3ညပြီးတော့တက်ကီလေးနဲ့ခုတ်ပြီးတော့ခုနှစ်ပေါ့နော်ပြီးတော့ပုတ်ကလေးပြီးတော့လာကိုရေးမယ်အတွင်းကျွန်တော်မြန်မာလိုရေးမယ်ဆိုရင်စက်ကြောင်းလေးကနေရလို့နည်းနည်းလေးရှိမှရမယ်နော်အဲ့တော့နေရလို့နည်းနည်းလေးခြံထားပေးပြီးတော့ကွင်းလာပေါ့နော်အနာမှာလာကိုရေးမယ်ပြီးတော့ကွင်းစာရေးမယ်တက်ကီတစ်ချက်ခုတ်ပြီးတော့ကျွန်တော်ကွင်းလာရေးပေါ့နော်ဒါဆိုရင်ပြီးပါပြီနောက်တစ်ကြောင်းဆင်မယ်နောက်တစ်ကြောင်းဆင်ပြီးတော့ကျွန်တော် enter key ကိုနေပြီးတော့ဆင်ပြီးတော့ဒီမှာ table စပြီးတော့ခေါ်ရပြီနော်table ခေါ်မယ်ဆိုတော့ table မှာကျွန်တော် column ကိုရေးမယ် column ကကျွန်တော်1 2 3 4 5 6 9 10 9ခု column 9ခု row ကကျွန်တော်20ခုနော်အဲ့တော့ကျွန်တော်ရေးထားပြီးသားမို့လို့တခါတည်းပြောလိုက်တာပေါ့နော်အဲ့တော့ကြာနေမှာဆိုလို့အဲ့တော့ table ထဲမှာဆိုရင်ကျွန်တော် insert ထပ်ကိုသွားမယ် insert ကိုနေပြီးတော့ကျွန်တော် table နေမယ် table ကိုနေပြီးတော့ဒီမှာ insert table ကိုထပ်နေမယ်အဲ့တော့ insert table မှာကျွန်တော် number of column ကကျွန်တော်9ခုနော်အဲ့တော့ဒီမှာ9နေရာမှာ9ကိုထည့်ပေးမယ်ပြီးတော့ number of row နေရာမှာကျွန်တော်အခု next ခုပေါ့နော်ပြီးတော့ okay ကိုနေပေးမယ်ဒါဆိုရင်ကျွန်တော် table ရလာပြီနော်အဲ့တော့ table ရလာပြီဆိုရင်ကျွန်တော်စာပြီးတော့ရိုက်မယ်နော်အဲ့တော့စာရိုက်မယ်ဆိုတော့ဒီမှာစင်ပေါ့နော်ပထမဆုံးခွင့်မှာစင်ပြီးတော့နေရသို့မဟုတ်နေဆွဲပေါ့နော်ပြီးတော့ချိန်ပြီးတော့ရကွယ်သို့မဟုတ်ကြည်ရွာအောင်စုပြီးတော့ဒီမှာနောက်တစ်ကြောင်းဆင်မယ်ဆိုတော့ကျွန်တော် enter ခလုတ်ကိုမနေဘဲနဲ့ space ကိုနေပြီးမယ်နော် space bar ကိုတစ်ချက်နေမယ်ပြီးတော့ရကွယ်လာအဲ့တော့ space နဲ့နေပြီးတော့ကျွန်တော်နောက်ထပ်စာရေးလိုက်ဆိုစာကြောင်းလေးကအလိုလျောက်သူအောက်ကိုဆင်းသွားလိုက်မယ်နော်ရပြီးတော့ဒီမှာဆောင်ရွက်ရမည်အရေးအတွက်အဲ့ဒီမှာသူက column တစ်ခုကို mask လုပ်ထားတယ်နော်အဲ့တော့ကျွန်တော် column တစ်ခုကို select ပေးမယ်အဲ့တော့ပြီးနေပြီးတော့ select ပေးပြီးတော့ table layout ကိုသွားမယ်သွားပြီးတော့ဒီမှာ mask set ကိုနေပေးမယ်နော်အဲ့တော့စာရေးလို့ရပြီဆောင်ရွက်မည်အရေးအတွက်ဒီအတွက်ပေါ့နော်ပြီးတော့နောက်တစ်ခွဲမှာကျတော့ tagging နဲ့ခုတ်သွားပြီးတော့ power ဆောင်ရွက်မည် FSC လူပုဂ္ဂိုလ်ပေါ့နော်အဲ့တော့ power ဆောင်ရွက်မည် FSC ပုဂ္ဂလိလူပုဂ္ဂိုလ်အပိတက်ပြီးတော့နောက်ဆုံးမှာ match ပေါ့နော်ဒါဆိုရင်ကျွန်တော်column လေးကိုလုပ်ပေးမယ်ချိန်ပေးမယ်နော်အဲ့တော့ column မချိန်ခင်မှာဒီမှာကျွန်တော် mask အရင်လုပ်ပေးမယ်နော်
အဲ့ဒီဆောင်ရွက်ရမယ့်အရေးအတွက်အောင်မှာဆိုရင်ကျွန်တော်ဘာလို့လဲအဲ့ရဲ့အိတ်ထောင်စုရဲ့လူဦးရေဆိုပြီးတော့အကွက်တုပ်တွေကိုရိုက်ထပ်ပေးရအောင်နော်အဲ့တော့အဲ့ချီပြီးတော့အဲ့ထောင်စုပြီးတော့ tab key လူဦးရေဟုတ်ပြီဒါဆိုရင်ဒီလိုမျိုးရလိုက်ပြီဆိုတော့ဒီအရှိအကွက်တွေကကျွန်တော် row တွေကို mask လုပ်ပြီးမှရမယ်နော်အဲ့တော့ကျွန်တော် send ကို send မှာဆိုရင် row နှစ်ခုကို mask လုပ်ပေးရမယ်နော်အဲ့တော့ send ကို select ပေးမယ်ပြီးတော့ mask ကိုနေမယ်ပြီးတော့နောက်တစ်ခွင့်တွေလည်းပဲအဲ့လိုပဲနေပါမယ်နော် select ပေး mask ပြီးတော့ select ပေး mask ပြီးတော့ဒီမှာလည်းပဲ select ပေးပြီးတော့ mask ကိုနေပေးမယ်ပြီးတော့ဒီမှာရော select ပေးပြီးတော့ mask ပြီးတော့ select ပေးပြီးတော့ mask နော်ဟုတ်ပြီပြီးတော့ကျွန်တော် alignment ပေးမယ်နော် alignment ကကျွန်တော် center alignment ပေးမယ်အဲ့တော့ center alignment ပေးမယ်ဆိုရင် table တစ်ခုလုံးကို select ပေးမယ်နော် table ကို select ပေးရင် table ရဲ့ level ပဲပေါ့နော် level ပဲအပေါ်ဆုံးတောင်မှာခလုတ်လေးတစ်ခုရှိတယ်နော်အဲ့တော့ဒီခလုတ်လေးကမပေါ်ဘူးဆိုရင်ကျွန်တော်ကဒီ table အပေါ်မှာ click လေးချင်နေမယ်နော် table ရဲ့ဘယ်နေရာဖြစ်ဖြစ်ပေါ့နော် click လေးချင်နေမယ်ဒါဆိုရင်သူကခလုတ်လေးပေါ်နေလိမ့်မယ်အဲ့တော့ table ကို select ပေးမယ် select ပေးပြီးတော့ table layout tab ထဲကိုဝင်မယ်ဝင်ပြီးတော့ကျွန်တော်ဒီမှာ alignment ဆိုတဲ့ group လေးရှိမယ်အဲ့တော့ alignment ကိုခုထဲကမှကျွန်တော် center alignment ကိုနေပေးမယ်နော်ဟုတ်ပြီဆိုရင်ပုံစံလေးကတော့ဒီလောက်နဲ့ပြည်လူနေပါဖြစ်နေပြီเนาะအဲ့ရောကျွန်တော်ခေါင်းစဉ်ကိုကျတော့ file size နည်းနည်းကြည့်ပြီးတော့အလက်ကိုပို့ပေးမယ်အဲ့ရော select ပေးမယ်ပြီးတော့ home tab ထဲသွားပြီးတော့ paragraph ပြီးတော့ center alignment ကိုနေပေးမယ်เนาะပြီးတော့နောက်တစ်ခုရေဆွဲကကျတော့ညဘက်မှာဆိုတော့ကျွန်တော်ညဘက်ကိုပို့မယ်အဲ့ right alignment နဲ့ပို့မယ်เนาะအဲ့ရောရေဆွဲရဲ့အနောက်ဆုံးမှာသို့မဟုတ်ရေဆွဲရဲ့တစ်နေ့ရမှာကစားချမယ်ချပြီးတော့ home tab paragraph group ပြီးတော့ဒီမှာ alignment မှာကျွန်တော် right alignment ကိုနေပေးမယ်เนาะဒါဆိုရင်ညဘက်ရပါပြီပြီးတော့ဒီမှာခေါင်းစဉ်ကိုကျွန်တော် file size နဲ့ကြည့်ပြီးတော့ bold လုပ်ပေးမယ်เนาะအဲ့တော့ဒီမှာ bold ပေးထားဆိုတော့ကျွန်တော် select ပေးပြီးတော့ bold ပြီးတော့ file size ကိုနည်းနည်းလေးကြည့်လိုက်မယ်เนาะဒီမှာ encrypt file size နဲ့ကြည့်ပေးလိုက်မယ်เนาะဟုတ်ပြီပြီးတော့ကျွန်တော် margin top ကိုသူ့မှာထားတာ margin top မှာနေရနည်းနည်းလေးပဲရှိရเนาะအဲ့တော့ margin top ကိုကျွန်တော်နည်းနည်းလေးပြပေးမယ်အဲ့တော့ margin top ကိုပြဖို့ဒီကနေကျွန်တော်ဒီ layout တက်ထဲဝင်ပြီးတော့မပြောင်းတော့ဘူးเนาะဒီ ruler ကနေပြီးတော့ပြောင်းမယ်အဲ့ ruler ကပေါ်မနေဘူးဆိုရင်ကျွန်တော် view tab ကိုသွားပြီးတော့ဒီမှာ ruler ကိုအမှတ်ချက်ပေးရမယ်เนาะအဲ့တော့ view tab ကိုသွားပြီးတော့ဒီမှာ show မှာ ruler ကိုအမှတ်ချက်ပေးရမယ်အဲ့မျိုးပေါ့เนาะ ruler မပေါ်ရင်ဒီနေရာမှာ margin တွေကိုပြောင်းလို့မရဘူးเนาะအဲ့တော့ layout တဲ့ထဲမှာသွားပြောင်းရမယ်ကျွန်တော်အဲ့တော့ဒီနေရာကနေပြီးတော့တစ်ခါတည်းပြောင်းချင်ဆိုရင်ကျွန်တော် view tab ကိုသွားပြီးတော့ show ကိုနဲ့ show ထဲမှာကျွန်တော် ruler ကိုအမှတ်ချက်ပေးအပြီး ruler ကိုအမှတ်ချက်ပြီးတော့ကျွန်တော်ဒီဖေးတောက်မှာ mouse ကိုဖြည်းဖြည်းချင်းရွှေ့လိုက်တယ်ဒီလိုပေါ့အပေါ်အောက်ပြထားတဲ့အများလေးပေါ်လာလိမ့်မယ်အဲ့တော့ margin top margin ဆိုပြီးတော့သူကရေးထားလိုက်မယ်เนาะအဲ့ဒီကောင်ကိုကျွန်တော်mouse နဲ့ click နဲ့ ဖိဆွဲမယ်ဖိပြီးတော့အပေါ်ဖိတ်ကိုနည်းနည်းလေးထိုင်ပြီးတော့ဆွဲထည့်သွားမယ်နော်အဲရောကိုလိုအဲ့ဒါဆွဲပြီးသွားရင်လော်လိုက်မယ်ဒါဆိုရပြီအဲရော margin top မှာလည်းပဲနေရာတွေအများကြီးရှိနေအော် margin top မှာ accept ပြီးဆိုရင် margin bottom မှာလည်းပဲကျွန်တော်နေရာတွေအများကြီးရှိနေနော်အဲရောကျွန်တော် margin bottom ကိုလည်းပဲကျွန်တော်နည်းနည်းလေးထိုင်ပြီးတော့ရွှေ့ကြမယ်နော်အဲရောနေမယ်ပြီးတော့ mouse နဲ့ဖိမယ်ဖိပြီးတော့အောက်ကိုဆွဲချလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ရပြီနော်အဲ့ရောကျွန်တော်အဲ့ဒါတွေပြီးသွားပြီဆိုရင်ဒီ column တွေကိုအကျဉ်းနည်းနည်းလေးထပ်ချိန်ပေးမယ်နော်အဲ့တော့ sin ကအများကြီးမလိုတဲ့အတွက် sin ကိုနည်းနည်းလေးကြည်လေးထားပေးမယ်ပြီးတော့နေဆွဲကကြတော့ရပြီပြီးတော့အချိန်နေဆွဲကိုလည်းပဲထိုင်ပြီးတော့နည်းနည်းကျင်းပြီးလို့ရတယ်เนาะပြီးတော့အချိန်လည်းပဲကျင်းလို့ရတယ်အဲရောရက်ွက်ကြီးရအောင်စုရက်ွက်လမ်းတွေကကျတော့နေရာခါကြည်လေးလို့ရเนาะပြီးတော့အိတ်ထောက်စုကျန်တဲ့ဟာတွေကဒီတိုက်ပဲထားလိုက်တော့မယ်เนาะအဲရောဒီအောက်မှာဆိုရင်သူက table မှာဆိုရင်ဒီ outline လေးကနည်းနည်းလေးထူလေးထားတယ်เนาะအဲရောဒီလိုထူလေးမလုပ်လည်းပဲရပါပေါ့เนาะအဲတော့တကယ်လို့လုပ်ချင်တယ်ဆိုရင်ကျွန်တော် table design ကိုပါမယ်သွားပြီးတော့ဒီမှာ border ဖိတ်တာကိုနေမယ် border ဖိတ်တာကိုနေပြီးတော့ဒီမှာ line နေရာမှာကျွန်တော် line ထူလေးကိုပေးမယ်เนาะ border style
ဒီမှာ2 white တာပေါ့နော်ပြီးတော့ color ပဲ color ရပြီဒါဆိုရင်ကျွန်တော်ဒီမှာဆွဲပြလို့ရပြီအဲ့တော့ဒီမှာ line 2 2လေးရောက်သွားပြီเนาะအဲ့တော့ border pattern လေးကိုပြီးတော့တစ်ချက်ပြန်နှိပ်ပေးမယ်เนาะဆွဲပြီးသွားပြီအဲ့တော့ဒါဆိုရင်ဆက်ပြီးပြီเนาะဒီပုံစံလေးရသွားပြီ